ကြည်ကြည်ရင်အာမခံရဲ့အသက်ပေါ်ထွက်လာတဲ့မြတ်တုံဝေမင်းဝင်ရဲ့အသက်အာမခံအနာဂတ်အတွက်အာမခံချက်ရှိဖို့ငွေစုဆောင်နိုင်မယ့်အပြင်ကိုစုဆောင်တဲ့ပမာဏထက်ပိုပြီးအကျိုးခံစားခွင့်ရမယ်ကနေဒါမှာစည်းကြောက်ကိုတရားဝင်ပိုင်ဆိုင်ခွင့်အသုံးပြုခွင့်ရရှိသွားပြီဖြစ်ပါတယ်နှစ်တော်ကဇွန်လမှာမဲခွဲအတည်ပြုထားတဲ့ဥပဒေအပြောင်းအလဲကိုစတင်ကျင့်သုံးဖို့မီးစိမ်းပြလိုက်တဲ့အတွက်အောက်တိုဘာ18ရက်ကနေစပြီးတော့တနိုင်ငံလုံးအတိုင်းအတာနဲ့စည်းကြောက်တရားဝင်ဝယ်ယူသုံးစွဲခွင့်ရရှိသွားပါပြီကမ္ဘာပေါ်မှာတော့နိုင်ငံအနှံ့တရားဝင်စည်းကြောက်သုံးဆွဲခွင့်ပြုထားတာဥရုဂွေးပြီးရင်ကနေဒါကဒုတိယမြောက်ပါအမေရိကန်နဲ့တချို့နိုင်ငံတွေမှာတော့ပြည်내တချို့မှာပဲအကန့်အသတ်နဲ့စည်းကြောက်ကိုတရားဝင်ခွင့်ပြုထားပါသေးတယ်လေလာသူတွေကတော့တရားဝင်ခွင့်ပြုချက်ရသွားတဲ့နောက်ပထမဆုံးတစ်နှစ်အတွင်းမှာကနေဒါကစည်းကြောက်အယောင်ဆိုင်တွေမှာပစ္စည်းပြက်လက်တဲ့အထိဝယ်လို့အားကောင်းနိုင်တယ်လို့သတိပေးထားပါတယ်နောက်ပြီးဈေးကွက်တောင်းဆိုသလောက်အရေးသွေးပြည့်မီတဲ့စည်းကြောက်တွေလုံလုံလောက်လောက်ထောက်ပံ့နိုင်မလားဆိုတာကလည်းမသေးကြသေးပါဘူးဥပမာအနေနဲ့ကနေဒါရဲ့ဆေးချောက်ဝဲလူအားအများဆုံးပြည်နယ်တစ်ခုဖြစ်တဲ့ဗြိတိရှ်ကိုလံဘီယာမှာဆိုရင်တရားဝင်ရောင်းချခွင့်လိုင်စင်ရထားတဲ့ဆေးချောက်စတိုးကတစ်ခုပဲရှိပါသေးတယ်။ကနေဒါရဲ့လူဦးရေအထူးထက်ဆုံးပြည်နယ်ဖြစ်တဲ့အွန်တီရီယိုမှာဆိုရင်လည်းနှွေးဦးပေါင်မှဆေးချောက်တွေတရားဝင်စရောက်မှဖြစ်ပြီးတော့ကနေဦးအစင်မှာတော့အွန်လိုင်းကပဲမှာယူနိုင်တယ်လို့သိရပါတယ်။